ကမ္ဘောဒီးယားနိုင်ငံဖနွမ်ပင်မြို့မှာဒီသတင်းပတ်တည်းကျင်းပနေတဲ့55ကြိမ်မြောက်အာဆီယံနိုင်ငံကြ၏ဝန်ကြီးများအစည်းအဝေးပွဲကနေမြမအရေးအာဆီယံသဘောတူညီချက်5ရပ်ကိုစစ်ကောင်စီကအကောင့်ထည့်ဖို့မှုအပိုင်းနှောင့်နှေးနေတဲ့အတွက်အင်မတန်စိတ်ပြက်မိတယ်လို့အာဆီယံနိုင်ငံကြ၏ဝန်ကြီးများပူးတွဲထုတ်ပြန်ချက်မှာဖော်ပြပါတယ်။ဒါအပြင်မြမအကြက်တဲကိုစိုးရိမ်တကြီးဆွေးနွေးခဲ့ရတယ်လို့လည်းတောက်ကြနေထုတ်ပြန်တဲ့အဲ့ဒီကြေညာချက်မှာဖော်ပြထားတာပါ။အာဆီယံရဲ့ကြီးညာချက်ကထိရောက်မှုအားနည်းတယ်လို့ NUG အစိုးရရဲ့ဆက်သွယ်ရေးသတင်းအချက်အလက်နဲ့ဤပညာဝန်ကြီးဌာနဝန်ကြီးဦးထင်လင်းအောင်ကထောက်ပြပြောဆိုပါတယ်။အခုကျွန်တော်တို့ဒီအာဆီယံရဲ့ပုံသဘောတူညီချက်၅ချက်မှာအဓိကအဖြစ်တော့အကြမ်းဖက်မှုတွေပေါ့နော်စစ်ကောင်စီဘက်ကအကြမ်းဖက်မှုတွေချက်ချင်းရပ်ဖို့ဆိုတဲ့ကိစ္စပါပါတယ်။ဒီကိစ္စကအရေးကြီးဆုံးကိစ္စဖြစ်နေရပါလေ။ဒီကိစ္စကိုကျွန်တော်တို့ကစောင့်ကြည့်တဲ့အခါမှာအကြမ်းဖက်မှုတွေကပိုပြီးတော့များလာတယ်။အခုဆိုလို့ရှိရင်တိုင်းရင်းသားဒေသတွေအပါအဝင်နော်၊သခိုင်းမကွေးဒီဒေသတွေမှာလေရင်နဲ့ဘုံကျဲတာတွေ၊လေရင်ပေါ်ကနေဆက်တနက်နဲ့ပစ်တာတွေ၊ရွာတွေကိုမီးရှို့တာတွေနော်။ဆိုတော့ဒီလိုမျိုးပိုပြီးတော့ပါလာတော့ဒါကတော့ war crime ကိုကျူးလွန်နေတယ်လို့ကျွန်တော်တို့ကပြောလို့ရတယ်။ဆိုတော့ဒီဟာမျိုးတွေကိုသူတို့ဘက်ကနေပြီးတော့ဘယ်လိုမျိုးအရေးယူမယ်ဆိုတာပါမလာတဲ့အခါကျတော့စစ်ကောင်စီဘက်ကလည်းဒါကိုအရေးတည်ယူနေတုံ့ပြန်တာမျိုးမရှိဘူးဒီ၅ချက်စလုံးကိုလည်းသူကအရေးယူဆောင်ရတာမျိုးမရှိဘူးဗျဒီအကြမ်းဖက်မှုတွေကိုမရက်တန့်ဘူးဆိုလို့ရှိရင်ဘယ်လိုမျိုးအရေးယူဆောင်ရမယ်ဆိုတဲ့ဟာမျိုးကိုပြည့်ပြတ်တသားထုတ်ပြန်တယ်ဆိုတော့ဘယ်လိုမျိုးအရေးယူမလဲဆိုတာကိုအာဆီယံနိုင်ငံတွေအနေနဲ့ဥတွဲပြီးတော့အပြေရှားတင်တယ်ကျွန်တော်ကတော့ပြောချင်ပါတယ်ဗျမြန်မာနိုင်ငံရဲ့အကြက်ပြဿနာကိုဖြေရှင်းရမှာစစ်ကောင်စီတစ်ဖက်တည်းနဲ့မဟုတ်ဘဲ NUG အစိုးရလို NUCC အတိုင်းအမြံကောင်စီလို့အဖွဲ့အစည်းတွေနဲ့လည်းထိတွေ့ဆက်ဆံတင်တယ်လို့မလေးရှားနိုင်ငံကအာဆီယံကိုတရားဝင်တိုက်တွန်းထားပေမဲ့အာဆီယံပူးတွဲကြေညာချက်ထဲမှာတော့အတိုက်ခံနိုင်ငံရေးအင်အားစုတွေနဲ့ပတ်သက်လို့ထည့်သွင်းဖော်ပြထားတာမတွေ့ရပါဘူးပြဿနာတွေဖြေရှင်းရေးမှာပူးပေါင်းဆောင်ရွက်တင်တယ်လို့ NUG ဝန်ကြီးဦးထင်လင်းအောင်ကမြင်ပါတယ်ဒီစစ်ကောင်စီအာဏာသိမ်းပြီးကတည်းကအခုဆိုလို့ရှိရင်အကုန်လုံးဖက်ဖက်ကနေပြီးတော့ကြာဆင်းလာတဲ့ကိစ္စတွေကိုကျွန်တော်တို့တွေ့နေရတာပေါ့လေနော်ဒီအာဆီယံအနေနဲ့က NUG ရဲ့နော်ကိုယ်စားလှယ်တွေ NUG အစိုးရတွေကဝန်ကြီးတွေနဲ့ပူးပေါင်းဆောင်ရွက်မယ်နိုင်ငံတကာရဲ့အစည်းအဝေးတွေမှာ NUG ကိုဖိတ်ကြားပြီးတော့ဒါ NUG အစိုးရကိုအတိအမှတ်ပြုတ်လိုက်မယ်ဆိုလို့ရှိရင်ကောင်းကောင်းဆက်ဆံကြမယ်နော်ပူးပေါင်းဆောင်ရွက်ကြမယ်ဆိုလို့ရှိရင်တော့ကျွန်တော်တိတိကျကျပြောနိုင်ပါတယ်ဒါကျွန်တော်တို့တစ်နှစ်အတွင်းမှာတင်ဒီနိုင်ငံဟာပြန်လည်ဥမော့လာမယ့်နိုင်ငံဖြစ်လာမယ်ဆိုတော့ကျွန်တော်တိတိကျကျပြောနိုင်ပါတယ်မြန်မာနိုင်ငံကအခြေအနေတွေတိုးတက်မှုမရှိကြောင်းအာဆီယံရဲ့ထုတ်ပြန်ချက်ကိုတော့စစ်ကောင်စီကတောက်ကြနေမှာပဲကန့်ကွက်လိုက်ပါတယ်။အာဆီယံရဲ့မြန်မာနိုင်ငံဆိုင်ရာဘုံသဘောတူညီချက်၅ရပ်ကိုအကောင့်ထည့်ဖော်ရမှာတိုးတက်မှုမရှိကြောင်းအာဆီယံပူးတွဲကြေညာချက်မှာဖော်ပြတာဟာအမှန်တကယ်ကြိုးပမ်းမှုတွေကိုမျက်ကွယ်ပြုရာရောက်တဲ့အတွက်ကန့်ကွက်ကြောင်းစစ်ကောင်စီနိုင်ငံသား၏ဝန်ကြီးဌာနကြေညာချက်မှာထုတ်ပြန်ထားတာပါ။အန်ယူဂျီဝန်ကြီးဦးထင်လင်းအောင်ကတော့မြန်မာဆီအနာပိုင်းဒီအပေါ်ဒီတက်ပိုထိရောက်အောင်မကင်တွင်နိုင်ရင်အာဆီယံရဲ့ဂုံသိက္ခာကိုပါထိပါလာလိမ့်မယ်လို့သတိပေးပါတယ်မြန်မာရေးလွှမ်းမိုးနေတဲ့အာဆီယံအစည်းအဝေးတွေကမ္ဘောဒီးယားနိုင်ငံမှာကျင်းပနေချိန်မှာပဲ NUG ရဲ့အာဆီယံဆိုင်ရာတာမတ်ကြီးဥပိုလှတင်ကလည်းနှုတ်ထွက်သွားပါတယ်ဒီကိစ္စကို NUG ဘက်ကဘယ်လိုဆက်လက်ဆောင်ရွက်နေပါသလဲဝန်ကြီးဦးထင်လင်းအောင်ကရှင်းပြပါတယ်ဟုတ်ကဲ့တမ်မကြီးနှုတ်ထွက်သွားပြီးတော့ကျွန်တော်တို့ဒီနေရာမှာအစားထိုးခံရဖို့တော့ရှိပါတယ်ခင်ဗျအဲဒီဆက်ဆံရေးကဏ္ဍမှာတော့ဒုဝန်ကြီးဦးမိုးစောဦးလည်းရှိတယ်အဲဒေါ်စင်မောင်လည်းရှိတယ်ဆိုတော့သူတို့နဲ့တိုက်ရိုက်ဆက်ဆံရတဲ့သဘောမျိုးတော့ဖြစ်သွားပါတယ်အဲကျွန်တော်တို့မကြာခင်လည်းဒီ position ကိုအစားထိုးခံရဖို့လည်းခုနကျွန်တော်ပြောသလိုပဲနိုင်ငံရေးဝန်ကြီးဌာနကကြိုးပမ်းနေတယ်ဆိုတော့ကျွန်တော်တို့သိရပါတယ်ခင်ဗျဟုတ်ကဲ့အဲ့တော့ဒီအာဆီယံတမ်မကြီးဥပိုလှတင်ကို NUG ကခန့်အပ်စဉ်တုန်းကတရားဝင်ဟိုကြေညာချက်တွေပါထုတ်ပြီးတော့ခန့်အပ်တာမျိုးတွေကျွန်တော်တို့တွေ့ရပါတယ်။အခုသူနှုတ်ထွက်သွားတဲ့ကိစ္စမှာဟိုကြေညာချက်ထုတ်ပြန်တာကျွန်တော်တို့မတွေ့ရပါဘူးခင်ဗျ။အဲ့ဒါကဟိုဘလို့အကြောင်းနေရှိလို့ပါလဲခင်ဗျ။ဟိုအဲ့ဒါကတော့နှုတ်ထွက်တာရပ်ပိုင်းပဲရှိသေးတယ်ဆိုတော့ကျွန်တော်တို့နှုတ်ထွက်စာတင်ထားတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီအစင်းစင်းလှုပ်ဆောင်ရမယ့်ကိစ္စတွေကိုဝန်ကြီးချုပ်ယုံသမရယုံကနေတစ်ဆင့်အစင်းစင်းလှုပ်ဆောင်ပြီးတော့အဲဒီဟာကိုလည်းတရားဝင်ထွက်လာလိမ့်မယ်လို့တော့ကျွန်တော်ခန့်မှန်းမိပါတယ်မြန်မာရေးအာဆီယံရဲ့ဆောင်ရွက်မှုတွေထိရောက်မှုမရှိဘူးဆိုရင်စွမ်းအင်လုပ်ငန်းအပါအဝင်စစ်အာဏာပိုင်တွေအတွက်ဝင်ငွေရလန်းတွေကိုမ
အမေရိကန်အစိုးရကပိတ်ဆို့တန်းခတ်ရေးယူဖို့အမေရိကန်ထိပ်တန်းရီပါဘလစ်ကန်ခေါင်းဆောင်တယောက်ကလည်းဒီသတင်းပတ်ထဲမှာပဲတိုက်တွန်းထားပါတယ်အာဆီယံအသင်းနဲ့တွေ့ဆုံရမှာနိုင်ငံသားရေးဝန်ကြီးအန်ထိုနီဘလင်ကန်အနေနဲ့မြန်မာစစ်အာဏာပိုင်တွေအပေါ်ဖိအားပေးဖို့မြန်မာနိုင်ငံရဲ့အင်ဒီဂျင်းတွေအာဆီယံအဖွဲ့ဝင်တွေကိုပြတ်ပြတ်သားသားသတင်းစကားပါဖို့နဲ့အာဆီယံကပြက်ကွက်ခဲ့ရင်အမေရိကန်အစိုးရကမြန်မာရေနံနဲ့တဘာဝတန်းငွေလုပ်ငန်းအပါအဝင်စစ်ကောင်စီဝင်ငွေရလန်းတွေကိုပိတ်ဆို့အရေးယူဖို့ကိုလည်းဗိုလ်တူးနေကချင်ညာချက်ထုတ်ပြန်ခဲ့တာဖြစ်ပါတယ်ခင်ဗျာ။